င်္ဂလာပါရှင်ဇန်နဝါရီလ17ရက်နေ့အတွက်မူလဝတ္ထခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖန်ဝင်ရရှိထားတဲ့ကျော်ရူးတိမ်မောင်းကြည့်မယ်ဆိုရင်တော့မင်္ဂလာပင်လယ်အော်မြောက်ပိုင်းမှာအများအပြားတာယာနေပြီးတော့ကပ်ပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်ရောမှာတိမ်နေငယ်နဲ့တိမ်သင်းတဲဖြစ်တော်နေပါတယ်မြန်မာပင်လယ်ပြင်ခမန်းချက်နေနေရတော့မြန်မာကန်ရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလိုင်းနေငယ်နဲ့လိုင်းသင်းတဲရှိနေပါတယ်လိုင်းမြေကတော့၃ပြားနဲ့၅ပြားလောက်ထိမြင့်တက်နေပါတယ်ရှင်မိုးရွာသွန်းနိုင်မှုခံမှန်းချက်အနေနဲ့ကတော့တနင်္လာနေ့အတိုင်းမှာနေရာကွက်ကြားမိုးနဲ့ငယ်ထချောင်းရနိုင်ပါတယ်။စကိုင်းတိုင်းထပ်ပိုင်းမန္တလေးတိုင်းမကွေးတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်မွန်ပြည်နယ်တို့မှာတိမ်အထင်တန်ဖြစ်ထွန်းနိုင်ပါတယ်။ကြံပြည်နယ်နဲ့တိုင်းတွေမှာတော့အများအပြားသိရနိုင်ပါတယ်ရှင်။နေ့ဘူးချိန်ခံမှန်းချက်အနေနဲ့ကတော့အမြင့်ဆုံးဘူးချိန်အနေနဲ့မန္တလေးမှာ33ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ဒီနေ့နဲ့တန်းလာပြီးတော့ကြည်ရယ်မိုးလေဝသခံမှန်ချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်